Hello အားလုံးမင်္ဂလာပါဘိုးဘွားမချမ်းကနေကြိုဆိုပါရစေဒီနေ့ညတနာ ਈ ကွဲမှာတော့ကျွန်တော်သားစကော့တလန်နဲ့ဆွစ်ဇာလန်တို့သားပွဲစဉ်နှစ်အဖြစ်ကျွန်တော်ကစားကြမယ်ပေါ့နော်စကော့တလန်ကပွဲစဉ်တစ်မှာကျွန်တော်ဂျာမနီကို5ဂိုးတကူနဲ့ရှုံးထားပြီးတော့ဆွစ်ဇာလန်က3ဂိုးတကူနဲ့ဟန်ဂေရီကိုအနိုင်ရထားပါတယ်ဆိုတော့ဒီပွဲကစကော့တလန်တွေနောက်တစ်ဆင့်တက်ဖို့အချိန်ကြီးကျွန်တော်မျှော်လင့်ချက်အဆင့်3နေရာလောက်ကနေရှိကျင်နေဆိုရင်အနည်းဆုံးမရဘူးဆိုတည်တမှတ်တော့ရအောင်ယူနိုင်မှရမယ်ပေါ့နော်ဒီဆွစ်ဇာလန်ကဒါပြီးလို့ရှိရင်သူတို့ဂျာမနီနဲ့ကစားရမှာဆိုတဲ့အတွက်ဘယ်လိုမှကိုမလွယ်တော့ဘူးဆိုတော့စကော့တလန်အနေနဲ့သူတို့ဒီဟန်ဂရီနဲ့ကစားမယ့်ပွဲမှာလည်းတကယ်လို့ရအောင်သာကံပေးဆိုလို့ရှိရင်ဟန်ဂရီကိုနိုင်နိုင်စွမ်းရှိတယ်လို့ကျွန်တော်ထင်တယ်ဆိုတော့အနည်းဆုံးဒီဆွစ်ဇာလန်နဲ့ပွဲမှာတည်တမှတ်ယူနိုင်မယ်ဆိုရင်တော့မှဒီစကော့တလန်အတွက်တော်တော်ကြီးကိုအချိန်ကြီးကောင်းမှာပါဆိုတော့ဒါမျိုးတွေပေါ့နော်လက်ရှိမှာဆွစ်ဇာလန်အနေနဲ့ဒါစကော့တလန်ကိုနိုင်ဖို့အတွက်အချိန်ကြီးများနေသေးတယ်ဆိုတော့ဒီပွဲနဲ့ပတ်သက်ပြီးတော့ကျွန်တော်ကြည့်ကြည့်ရလို့ရှိရင်လက်ရှိအနေအထားအရပေါ့နော်ကျွန်တော်တို့ဒါစကော့တလန်ဟာဒီနေ့ပွဲစဉ်မှာဆွစ်ဇာလန်ကိုနိုင်ဖို့အချိန်ကြီးအလေးပေးခြင်းအများကြီးရှိမနေဘူးစကော့တလန်ရဲ့ဘက်ကနိုင်ဖို့အတွက်ဒီနေ့ပွဲမှာရာခိုင်နှုန်းက 24.4% ပဲကျွန်တော်ရှိတယ်ဆွစ်ဇာလန်ရဲ့ဘက်ကတော့ပေါ့နော်ဒါ 49.6% ကျွန်တော်ရှိနေပါတယ်ဆိုတော့ဒါကဒါကိုကြည့်ချင်းအပြင်ကျွန်တော်ဒီနေ့တင်းကြားထဲမှာကွာဟာမှုဘယ်လောက်ထိကြီးနေတယ်လဲဒါအပြင်ကျွန်တော်လူစရင်အရာပေါ့နော်ကျွန်တော်ဒါအတင်းရဲ့သူတို့ဒါအချင်းကြီးတစ်ခုရဘယ်လောက်ကွာဟာမှုရှိနေတယ်လဲဆိုတာကျွန်တော်ကောင်းကောင်းမြင်နိုင်နေပေါ့နော်စကော့တလန်ရဲ့နောက်ဆုံးပွဲစဉ်တွေကိုကျွန်တော်ကြည့်မယ်ဆိုလို့ရှင်လည်းသူတို့ဟာနောက်ဆုံး5ပွဲမှာကျွန်တော်ဒီနေ့9ပွဲဆိုလို့တပွဲပဲကျွန်တော်ရထားပါသေးတယ်ပွဲစဉ်တွေမှာဂျာမနီကိုသူတို့ 5-1 နဲ့ရှုံးတယ်နော်ခြေစမ်းပွဲကစားတဲ့နေရာမှာဖင်လန်ကို 2-0 စီတည်ကြတယ်ဂျီဘရော်တာကိုကျွန်တော် 2-0 မရှိနဲ့နိုင်ပြီးတော့မြောက်အိုင်ယာလန်ကို 1-0 နဲ့ရှုံးတယ်Netherlands ကို 4-0 နဲ့ရှုံးတယ်။ဘယ်လိုမှစကော့တလန်ကအချိန်ကြီးကောင်းမနေဘူး။ဆွစ်ဇာလန်ကကျတော့ကျွန်တော်ဟန်ဂရီကိုနိုင်တယ်။ Austria ကို 1-1 တည်ကြပြီးတော့ကျွန်တော်တို့က Estonia ကို 4-0 ပြတ်နိုင်တယ်။ Ireland ကို 1-0 နဲ့နိုင်ပြီးတော့ Denmark ကို 5-0 တည်ကစားထားတယ်။ဒါကိုကျွန်တော်ကြည်ချင်းအပြင်ဆွစ်ဇာလန်ဟာစကော့တလန်ထက်အများကြီးအားသာတဲ့အနေအထားတွေကိုကျွန်တော်တွေ့ရတယ်။ဒါအပြင်စကော့တလန်နဲ့ဆွစ်ဇာလန်ရဲ့ကြားထဲမှာနောက်ဆုံးထိတိုက်တွေးဆမှုကတော့2006ခုနှစ်ကလာတာပေါ့ဗျာ။အဲ့ဒီလုံကတော့ကျွန်တော်တို့ကဆွစ်ဇာလန်ရဲ့ဘက်က 3-2 ခုနဲ့ကျွန်တော်အနိုင်ရထားတာ။ဆိုတော့ကကျွန်တော်ဆွစ်ဇာလန်အနေနဲ့စကော့တလန်နဲ့တွေ့တိုင်းမှာအချိန်တွေတော်တော်လေးကောင်းတယ်လို့ပဲကျွန်တော်ပြောရမယ်။အဲဆိုတော့ဒီစကော့တလန်ရဲ့ဘက်ကတော့သူတို့အနေနဲ့ဒါ 3-4-3 ပုံစံမျိုးနဲ့သူတို့ပွဲထွက်လာပြီးတော့ဒါဆွစ်ဇာလန်ကတော့ဂျာမနီနဲ့ပွဲစဉ်ကထက်ပိုပြီးတော့လုံပြနိုင်မလားကျွန်တော်ကြည့်ရမယ်။တိုက်စစ်မှာရှီအရနိုဆိုလို့ရှိရင်လည်းပဲဘာမှဘောလုံးသိပ်ထိခွင့်ရခဲ့တာမဟုတ်ဂျာမနီနဲ့ပွဲမှာဆိုတော့ဆွစ်ဇာလန်နဲ့ပွဲမှာတော့သူတို့အတွက်ဖွင့်ဆော်တာမျိုးတွေပဲဖြစ်ဖြစ်တိုက်စစ်စင်မှုကျူးမန့်တာမျိုးတွေပဲဖြစ်ဖြစ်ကျွန်တော်တို့ကဒုက္ခပြီးမှုတွေသူတို့ကြိုးပမ်းလာမှာတာတော့ပြီးလို့ရှိရင်ကွင်းလင်မှာဆိုလို့ရှိရင်လည်းဂျွန်မက်ကီနိုလိုကစားမတွေပြီးလို့ရှိရင်တောင်မွာခရစ်စတန်ဂျီလိုလိုကစားမတွေကျွန်တော်ရှိနေတယ်။နော်ဝင်းဘတ်နှစ်ယောက်မှာဆိုလို့ရှိရင်လည်းကျွန်တော်တို့ကတော့အန်တီရောဘတ်ဆန်တို့လိုကစားမတွေကွင်းလင်မှာလည်းမက်ဂရီဂိုတို့စကော့မက်တူမီနိုလိုကစားမတွေသူတို့ဟာသူတို့ကျွန်တော်ရှိနေတယ်။ဒါတော့စကော့တလန်ကတော့လူစရင်းအရာကျွန်တော်ပြည်သက်တီချားထဲမှာယင်းကြီးတဲ့ကစားမတွေချို့ပါပြီးမယ်။အလောက်ထိ quality ကဟုတ်မနေဘူးပေါ့နော်။ဒါအပြင်အသင်းလိုက်ကလည်းဆွစ်ဇာလန်ကိုဒုက္ခပေးနိုင်ဖို့အတွက်အချိန်ကြီးအများကြီးကျွန်တော်ကောင်းမနေဘူး။ဆိုတော့ဒီဆွစ်ဇာလန်ရဲ့ဘက်ကတော့တိုက်စစ်မှာဘော်ရိုခုတနည်းကဟန်ဂရီနဲ့ပွဲမှာတော့သူတို့ကအမ်ပိုလိုတို့ဘာလို့ကိုအရန်မှာထားခဲ့တာဒီနေ့မှာတော့အမ်ပိုလိုကိုပွဲထုတ်လာလိမ့်မယ်လို့ကျွန်တော်ထင်တယ်။ဒါအပြင်ဗာဂတ်စ်တို့လူကစားမတွေလည်းကျွန်တော်ရှိနေတယ်။ကွင်းလန်မှာလည်း Granit Xhaka ကလုံးဝဥဆောင်ထားပြီးတော့နောက်တန်းမှာဆိုလို့ရှင် Fabian Shaw တို့ Manuel Akanji တို့ Rodri Gus တို့လိုမျိုးတကယ်ကောင်းတဲ့အစုအဖွဲ့ကိုနောက်တန်းမှာပိုင်ဆိုင်ထားတယ်။ဂိုးသမားကလည်း Yan Sommer ဆိုတဲ့အတွက်ကျွန်တော်ဘောနော်ဒီသာ Scotland ရဲ့ဘက်ကကျွန်တော်အနိုင်ရဖို့အတွက်ဆွစ်ဇာလန်ကိုဘယ်လိုမှလွယ်ကူမနေပါဘူး။ဆိုတော့ဒါပေမဲ့ကျွန်တော်ကတော့ဒီပွဲမှာစကော့တလန်အနေနဲ့တည်တမှတ်ရနိုင်စွမ်းရှိအောင်သူတို့ကြိုးပမ်းရမှာပဲ။တကယ်လို့ဒီပွဲသာမနိုင်ဘူးဆိုလို့ရှင်စကော့တလန်တို့ကကျွန်တော်သွားပြီဗျာ။နော်သွားပြီ။ဘာလို့လဲဆိုတော့ချောင်းမက်ပရောတို့ပြက်သွားပြီဆိုကြတဲ့ကတော်တော်ကြီးကိုတိုင်ပတ်သွားပြီ။သူတို့ကတတိယနေရာကနေတဆင့်နောက်တစ်ဆင့်တက်နိုင်ဖို့အတွက်လည်းမျှော်လင့်ချက်ရှိအောင်ကြိုးပမ်းရမှာ။ဟန်ဂေရီကတော့ဒီအုပ်စုမှာကျွန်တော်အမြင်အရအဆင့်၄နဲ့ပဲတိမ့်လိမ့်မယ်လို့ကျွန်တော်ထင်တယ်။ဒါပေမဲ့လို့ပေါ့နော်ပြောချင်တာကစကော့တလန်သာဒီနေ့ပွဲစဉ်မှာဆွစ်ဇာလန်ကိုတရေတမို့နိုင်နေဆိုလို့ရှိရင်ဟန်ဂရီကိုနောက်ဆုံးတွေ့တဲ့ပွဲမှာရအောင်ကစားလို့ရတယ်။ဒါဆိုလို့ရှိရင်တော့စကော့တလန်အတွက် chance ရှိတယ်လို့ကျွန်တော်ထင်တယ်။ဒီနေ့မှာတော့ဆွစ်ဇာလန်ရဲ့ဘက်ကနိုင်ဖို့အတွက်အချိန်ကြီးများတယ်လို့နိုင်ရင်လည်းဒူးစီပါညာဖြစ်သွားလိမ့်မယ်လို့ထင်တယ်။ဒါပေမဲ့လည်းလို့စကော့တလန်ရဲ့ဘက်ကပေါ့နော်ကျွန်တော်တို့ကတရေတမှတ်ရအောင်တော့သူတို့တွေအနည်းဆုံးကြိုးပမ်းနိုင်မှရမယ်။ပွဲစဉ်၃မှာဆိုလို့ရှိရင်ဟန်ဂရီကိုနိုင်အောင်သူတို့ကြိုးပမ်းမှရမယ်။ဒါကကျွန်တော်စကော့တလန်အနေနဲ့ဒီနေ့ပွဲမှာကျွန်တော်ကတော့ဒီဆွစ်ဇာလန်ကိုသူတို့ကောင်းကောင်းဒုက္ခပေးနိုင်တယ်လို့ကျွန်တော်ထင်တယ်။တော့ဒီအဆင့်လေးနေရာကနေဒါသူတို့ပေါ့နော်ဒါတိုင်ပတ်ခဲ့ရမယ်ပေါ်လစ်တီထွက်သွားမယ်ဆိုလို့ရှင်တော့ဘလူးမန့်ကိုအချိန်ကြီးကောင်းမလို့ဒီအုပ်စုမှာတော့ဗျာဂျာမနီနဲ့ဆွစ်ဇာလန်ကတော့နောက်တစ်ဆင့်ကိုအဆင့်တင်းတဲ့နှစ်နေရာကနေတက်ဖို့သွားဖို့အတွက်ကျွန်တော်အချိန်ကြီးအကောင်းဆုံးပေါ့ဒါကြောင့်ပဲဆွစ်ဇာလန်ဟာဒီနေ့ပွဲဒီမှာနိုင်အောင်ကစားနိုင်ဖို့ပဲလိုတယ်လို့ကျွန်တော်ပြောတာပေါ့နော်ဆွစ်ဇာလန်ကဘလူးအချိန်ကြီးပဲဖြစ်ဖြစ်နောက်တစ်ဆင့်ကိုကျွန်တော်ဒါ AACC နဲ့ကြိုက်တဲ့လောက်ဗျာတည်တယ်မလားနော် International Tournament ကြီးမှာခက်ခဲနေပါစေနောက်တစ်ဆင့်ကိုအမြဲတမ်းတက်သွားတယ်လည်းမှာပါတယ်
ဆွီဇာလန်နေနဲ့ဒီနေ့ပွဲတင်ကသူတို့ဘောနောသာနိုင်အောင်လုံနိုင်မှအေးအေးဆေးဆေးသူတို့တက်သွားပြီးသားဖြစ်မှာတော့ဆွီဇာလန်ရဲ့ဘက်ကလည်းနိုင်ဖို့လိုသလိုစကော့တလန်ကပိုပြီးတော့တောင်းမှလိုသေးတယ်ဒါပေမဲ့လို့စကော့တလန်ရဲ့ဘက်ကဆွီဇာလန်ကိုကောင်းကောင်းဒုက္ခပေးနိုင်လိမ့်မယ်လို့ကျွန်တော်ထင်တယ်ကျွန်တော်တို့နောက်ပိုင်းပွဲစဉ်တွေကိုကျွန်တော်ကြည့်ရင်မထင်မှတ်တဲ့ရလဒ်တွေကျွန်တော်ပေါ်လာကြတာဗျာဒီမှာတော့တကယ်ကျွန်တော်တို့ဟိုလုံးဝထင်မထားတဲ့ရလဒ်တွေကျွန်တော်အများကြီးဖြစ်လာတာရာဒီနေ့မှဆိုလို့ရှိရင်တော့စကော့တလန်ရဲ့ဘက်ကဆွီဇာလန်ကိုနိုင်အောင်ဆွမ်းဆောင်သွားနိုင်မလားကျွန်တော်ကြည့်ရမယ်တော့ကျွန်တော်ကတော့တရေတောင်မှမျောနှင်းနိုင်ခြင်းရှိတယ်လို့ထင်တယ်စကော့တလန်ရဲ့ဘက်ကနေတရေမျောနှင်းနိုင်စွမ်းရှိတယ်လို့ထင်တယ်သို့တော်လည်းပဲဒီပွဲမှာဆွစ်ဇာလန်ဟာဆွစ်ဇာလန်ဖြစ်နေဦးမလားဆိုတော့ပဲစောင့်ကြည့်ရမှာပါဗျာဆိုတော့ညီကတို့အနေနဲ့ရောစကော့တလန်အနေနဲ့တုံ့မတ်ရအောင်ယူနိုင်လိမ့်မယ်လို့ထင်ကြလားဆွစ်ဇာလန်စီကနေသူတို့ကြပါအောင်ချီးကျူးပါပြီးတဲ့ညီကူများလုံးကိုချီးကျူးများကြီးတင်ပါတယ်